မင်္ဂလာပါရှင်မြမို့ platform ရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါတော့မယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းကြောင်းအရာတွေကတော့ကျပ်နှစ်တောင်းတန်ကြောင့်ငွေကြီးဖောင်းပွားမှုမဖြစ်ဘူးဆိုပြီးဗဟိုဘဏ်ပြောတဲ့သတင်းရွှေစည်းတည်ငြိမ်မှုမရှိအောင်ရောင်းဝယ်ဆောင်ရွက်တာတွေမပြုလုပ်ကြဖို့ပန်ကြားထားပြီးရန်ကုန်ရွှေသိန်းရဲ့ရွှေစည်းကတော့ကျပ်23သိန်းမှာပဲတည်ငြိမ်တဲ့သတင်းပြင်ပငွေကြီးဈေးကွက်မှာထိုင်းဘတ်ငွေကန်ဒေါ်လာလဲနှုန်းမြင့်တက်တဲ့သတင်းတရုတ်နိုင်ငံမှာစာတင်ကြောင်းရဲ့အားကစားရုံပြိုကျလို့လူ10ဦးသေဆုံးတဲ့သတင်းကမောရီးယားရွေးကောက်ပွဲမှာပြတ်သက်အောင်ပွဲခံဖို့လမ်းကြောင်းမှန်ပေါ်ရောက်နေပြီလို့ဟွန်ဆန်ရဲ့ပါတီပြောရတဲ့တဲ့င်အဆရှိရဲ့တဲ့င်ကြောင်းရာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။အခုတင်ဆက်ပေးမှာကတော့ကျန်တောင်းတန်ကြောင့်ငွေကြီးဖောင်းပွားမှုမဖြစ်ဘူးဆိုပြီးဗဟိုဘဏ်ပြောတဲ့တဲ့င်ကိုတင်ဆက်ပေးပါမယ်။ကျန်တောင်းတန်ငွေဆက်ကူကိုအမှတ်တရဖြစ်အကန့်အသတ်ဖြစ်တာငွေဆက်ကူအဟောင်းကိုအစားထိုးလဲလှယ်ပေးခြင်းဖြစ်လို့ငွေကြီးဖောင်းပွားမှုမဖြစ်နိုင်ဘူးလို့ဗဟိုဘဏ်ကထုတ်ပြန်ပါတယ်။ကျန်တောင်းတန်ငွေဆက်ကူကိုဇူလိုင်လ31ရက်မှာထုတ်ဝေသွားမှာဖြစ်ပါတယ်။ငွေဆက်ကူထုတ်ဝေခြင်းဟာနိုင်ငံစည်းပွားရေးစနစ်အတွင်းလှည့်လည်သုံးစွဲငွေအတွင်းကိုထည့်သွင်းခြင်းမဟုတ်ပေ။ဟောင်းနှွမ်းငွေဆက်ကူလာရောက်လဲလှယ်သူတဦးကိုဥပမာငွေဆက်ကူအဟောင်း7,100လာရောက်လဲလှယ်သူဟာငွေဆက်ကူအသစ် 7,100 ပြန်ပေးတဲ့အခါအမှတ်တရဖြင့် 7,000 တန်ငွေဆက်ကူ3ရက်သာထည့်သွင်းလဲလှယ်ပေးဖို့ရထားတယ်လို့ဆိုပါတယ်။အဲ့လိုလဲလှယ်ထားတဲ့ဟောင်းနှွမ်းငွေဆက်ကူတွေကိုဖြတ်စည်းမဲ့စည်းရင်းနဲ့ဖြတ်စည်းမဲ့ငွေဆက်ကူလက်ကျန်တွင်တို့ထည့်သွင်းပြီးဖြတ်စည်းသွားမှာဖြစ်တဲ့အတွက်ကျန်တောင်းတန်ငွေဆက်ကူထုတ်ဝေခြင်းကြောင့်ငွေကြီးပမာဏတိုးတက်ဖို့လုံးဝခြေနေမရှိဘူးလို့ဘိုးဘန်ကဆိုထားပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ရွှေစည်းတည်ငြိမ်မှုမရှိအောင်ရောင်းဝယ်ဆောင်ရွက်တာတွေမလုပ်ကြဖို့ပန်ကြားထားပြီးရန်ကုန်ရွှေသိန်းရဲ့ရွှေစည်းကတော့ကျပ်23သိန်းမှာပဲတည်ငြိမ်တဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။ရန်ကုန်ရွှေစည်းကွက်တွင်ရွှေစည်းနှုတ်တည်ငြိမ်မှုမရှိအောင်ရောင်းဝယ်ဆောင်ရွက်တာတွေမပြုလုပ်ကြဖို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်း YGE ကဒီကနေ့ပန်ကြားလွှာထုတ်ပြန်ပါတယ်။ဗဟိုဘဏ်ကကျပ်2000တန်ငွေဆက်ကူအစ်ကိုဇူလိုင်လ31ရက်မှာထုတ်ဝေမှာဖြစ်ပြီးတော့ငွေဆက်ကူအစ်ထုတ်ဝေတာနဲ့ပတ်သက်တဲ့အကြောင်းအရာပြည်စုံကိုရှင်းလင်းထားပြီးဖြစ်တာကြောင့်ကောလာဟလာထုတ်လွှင့်ပြီးကုန်စည်နှုန်းမတည်ငြိမ်စေဖို့ဆောင်ရွက်တာရွှေစည်းတည်ငြိမ်မှုမရှိအောင်ရောင်းဝယ်ဆောင်ရွက်တာတွေမပြုလုပ်ဖို့ပန်ကြားထားပါတယ်။ရွှေစည်းနှုတ်တည်ငြိမ်မှုအတွက်လည်းရွှေကုန်သိန်းအတင်းသူအတင်းသားတွေရွှေဆိုင်တွေပူးပေါင်းဆောင်ရွက်ကြဖို့မြန်ကုန်ရွှေသိန်းကမြစ်တာရက်ခံထားပါတယ်။လက်ရှိမှာရွှေစည်းမတည်ငြိမ်တဲ့အတွက်ရွှေဆိုင်တချို့ဟာခောက်ရွှေရောင်းဝယ်ရနာထားကြပြီးတော့15ပွဲရည်ရွှေတွေတာရောင်းချမှုရှိတယ်လို့လည်းသိရပါဗျ။ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကထုတ်ပြန်တဲ့ရွှေရည်ညွန့်ဈေးကတော့ဇူလိုင်လ23ရက်ကစလို့ဒီကနေ့အထိ23သိန်းဝန်းကျင်မှာပဲတည်ငြိမ်နေပြီးတော့ဒီကနေ့ဈေးကွက်ပြန်ဖွင့်ချိန်ရန်ကုန်ရွှေသိန်းရဲ့ရွှေရည်ညွန့်ဈေးဟာမီလင်းရွှေတစ်ချက်သားကို23သိန်း9100ကျပ်မှာပဲရှိနေတယ်လို့ထုတ်ပြန်ပါတယ်။ရွှေစည်းနှုတ်မတည်ငြိမ်မှုတွေရှိနေတဲ့အတွက်ကြောင့်မန္တလေးရွှေစည်းကွက်ကတော့ယာယီပိတ်ထားမယ်လို့မန္တလေးတိုင်းရွှေလုပ်ငန်းရှင်တွေစီကနေသိရပါဗျ။ဆက်လက်တင်ဆက်ပေးမှာကတော့ပြင်ပငွေကြီးစည်းကွက်မှာထိုင်းဘတ်ငွေနဲ့ကန်ဒေါ်လာလဲနှုန်းမြင့်တက်တဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။ပြင်ပငွေကြီးစည်းကွက်မှာမြန်မာကျပ်ငွေနဲ့ထိုင်းဘတ်ငွေလဲနှုန်းကန်ဒေါ်လာလဲနှုန်းတွေမြင့်တက်လာတယ်လို့နိုင်ငံခြားငွေကြီးလဲလှယ်သူတွေစီကနေသိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းဇူလိုင်21ရက်ကထိုင်းဘတ်ငွေတစ်ဘက်ကို88ကျပ်ဝင်ကျင်ရှိခဲ့ရကနေဒီကနေ့ထိုင်းဘတ်ငွေတစ်ဘက်ကို95ကျပ်ဝင်ကျင်အထိမြင့်တက်လာတယ်လို့သိရပါတယ်။ထိုင်းငွေတစ်ဘက်ကို100ကျပ်ဆိုတာအခုထိတော့မဖြစ်သေးပါဘူး။ဒီကနေ့ဇူလိုင်လ24ရက်နနက်7နာရီစီရတစ်ဘက်ကို95ကျပ်96ကျပ်ဝင်ကျင်တော့မြင့်တက်လာပါတယ်။တချို့တွေက6လန့်ပြီးပို့ခေါ်ရောင်းနေကြတော့ဈေးကလည်းအချိန်နဲ့မျှအတက်ကျမြန်နေလို့အယောင်းဝယ်အမှားမဖြစ်ရအောင်ဂယူးဆိုင်ကြပါလို့ထိုင်းမြန်မာငွေလဲဝင်ဆောင်မှုလောက်ကိုင်းနေသူတူကပြောပါတယ်။ထိုင်းဘတ်ငွေဈေးမြင့်တက်လာသလိုဒေါ်လာဈေးကလည်းကျပ်3200ဝန်းကျင်ရှိခဲ့ရကနေကြိုက်ဈေးခေါ်တဲ့လေယောင်းလီဝယ်ဈေးကွက်ပြန်ဖြစ်လာတယ်လို့သိရပါတယ်။လက်ရှိဗဟိုဘဏ်ကတော့နိုင်ငံခြားငွေလဲနှုန်းမြင့်တက်အောင်ကစားနေတဲ့သူတွေကိုပေါ်ထုတ်ရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ်။အခုတင်ဆက်ပေးမှာကတော့တရုတ်နိုင်ငံမှာစာတင်ကြောင်းရဲ့အားကစားရုံပြိုကျလို့လူ10ဦးသေဆုံးတဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံရှေ့မြောက်ပိုင်းရှိစာတင်ကျောင်းတစ်ကျောင်းရဲ့အားကစားရုံခေါင်းမိုးပြိုကျတာကြောင့်လူ10ဦးသေဆုံးပြီးတော့တအူးပိမိနေခဲ့ကြောင်းအစိုးရမီဒီယာကနေဇူလိုင်လ24ရက်ဒီကနေ့သတင်းမှာဖော်ပြခဲ့ပါတယ်။ဟီလုံချန်းပြည်နယ်ရှိအမှတ်34အလဲတန်းကျောင်းမှာရှိတဲ့အားကစားရုံဟာဇူလိုင်လ23ရက်ဒေသစံတော်ချိန်ညနေ3နာရီမထိုးခင်ကပြိုကျခဲ့တာလို့စင်ဝါသတင်းဌာနကရေးသားခဲ့ပါတယ်။ဇူလိုင်24ရက်မနက်9နာရီခွဲအထိပျက်စီးတွေထဲမှာလူ14ဦးကိုဆွဲထုတ်ခဲ့စေနိုင်ခဲ့ကြောင်းကေဇေနိုင်ငံသူတွေအနက်6ဦးကတော့ဒဏ်ရာကုနေတုံးမှာပဲတည်ဆုံသွားခဲ့ကြောင်းသိရပါဗျ။မိသက်သမား160နီးပါးနဲ့မိသက်က39စီးပါဝင်နဲ့ရှာဖွေကေဇေကြီးလုပ်ငန်းကိုစတင်ဆောင်ရွက်နေပါပြီလို့ CCTV ကနေထုတ်လွှင့်ခဲ့ပါဗျ။ပြိုကျမှုနဲ့ပတ်သက်လို့ကနအူးစုံစမ်းစစ်ဆေးမှုအရစောက်လုပ်ရေးလုပ်သားတွေဟာအဲ့ဒီအားကစားရုံခေါင်းမိုးပေါ်မှာဖန်သားမျိုးစားဖြစ်တဲ့ကြောက်မှုတင်ထားရင်မိုးသေးထန်စွာရွာသွန်းချိန်မှာရေဝင်ပြီးတော့ကြောက်မှုလေးချိန်အဆမတန်တိုးလာလို့ခေါင်းမိုးဖရိမ်တစ်ခုလုံးပြိုကျခဲ့တာလို့သိရပါဗျ။
ဆောင်လုပ်ရေးကုမ္ပဏီတာဝန်ခံတွေကိုရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းထားပါတယ်လို့စင်ဝါသတင်းကဆက်လက်ဖော်ပြထားပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့ကမ္ဘောဒီးယားရွေးကောက်ပွဲမှာအပြတ်သက်အောင်ပွဲခံဖို့လမ်းကြောင်းမှန်ပေါ်ရောက်နေပြီလို့ဟွန်ဆန်ရဲ့ပါတီပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကမ္ဘောဒီးယားအာဏာရပါတီ CPP ဟာဇူလိုင်23ရက်မနေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာမဲပြတ်သက်နဲ့အောင်ပွဲခံဖို့လမ်းကြောင်းမှန်ပေါ်ရောက်နေပြီဖြစ်ကြောင်းကြေညာခဲ့ပါတယ်။တိုင်းပြည်ကိုနှစ်ပေါင်းများစွာအုပ်ချုပ်လာခဲ့တဲ့ဝန်ကြီးချုပ်ဟွန်ဆန်ဟာရွေးကောက်ပွဲနေ့မတိုင်ခင်ကတည်းကအားကောင်းတဲ့ပြည်တွင်းတိုက်ခိုက်အားလုံးကိုချိန်မုံခဲ့ပြီးသားဖြစ်ပါတယ်။ဟွန်ဆန်ဟာ1985ခုနှစ်ကတည်းကအုပ်ချုပ်လာခဲ့ပြီးအခုရွေးကောက်ပွဲမှာလည်းအားကောင်းတဲ့တိုက်ခန့်ပါတီတွေကိုပိတ်ပင်ခဲ့ပါတယ်။အဲဒါကြောင့်သူနဲ့ပခုံးချင်းရှင်နိုင်တဲ့လွှတ်တော်ကိုယ်စားလှယ်လောင်းတွေဟာပြည်ပသို့ထွက်ပြေးတင်ဆောင်ခဲ့ရသလိုပြည်တွင်းမှာလည်းလွတ်လပ်စွာရေးသားပြောဆိုခွင့်ဟန်တာတာခံနေရပါတယ်။ဟွန်ဆန်ဦးဆောင်တဲ့ကမ္ဘောဒီးယားပြည်သူ့ပါတီ CPP ဟာအောက်လွှတ်တော်ထဲမှာအမတ်နေရာ125နေရာစလုံးကိုဆက်ထိုင်ထားဖို့မျှော်လင့်ထားပြီးတော့အနာကိုတားဆင်မြေဆက်ရယူထားလိုတဲ့အတွက်မြက်ကိုရီးယားနိုင်ငံရေးနဲ့နိုင်ရှင်ပြီးမင်းဆက်တဆက်ထူထောင်ရေးလမ်းခင်းနေရလို့ဝေဖန်သူတွေကပြောကြပါဗျ။ဟုတ်ကဲ့ပါရှင်။မြမော့ပလက်ဖောင်းရဲ့တနေ့တာသတင်းများစူးစိမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။